ခုတက်နေတာဖြစ်ပါတယ်အခုတောင်ထိပ်ရောက်ခါနီးနေပြီအခုဘေ90လောက်ပဲလူတော့တယ်ညမြင့်တဲ့မိန်းဆက်မကိုကျွန်တော်ချင်းကြဖို့အတွက်စတင်ပြင်ဆင်တဲ့အချိန်မှာတော့15ပြည်လောက်နဲ့တဲ့ကဘာတခုပြင်ဆင်ခဲ့ရတယ်။ဇီယာတန်းရွာကတော့ရေဝံနေကြည့်ရနေကြဘူး။ဇီယာတောင်ဆိုတာလည်းအဲဇီယာချောင်းဆုံးကဒီကဲတောင်ပေါ့။အဲ့လိုကြည့်ဖို့ခေါ်ကြတော့ပထမဆုံးနေ့မှာကျွန်တော်ကုတာဟိုကနေဒီရတဲ့ဟိုဘာလုပ်လဲဆိုစိုင်းငယ်တွေထုတ်တွေဘလုံးတွေပစ္စည်းတွေအကုန်တင်ရိတ်တွေလွဲနှစ်ယောက်တစ်စီးသွားအခုပုံများတဲ့လူတွေကကြတော့စိုင်းငယ်နောက်မှာကုန်ကြီးကိုတင်ပြီးတယောက်တည်းကိုဒီခက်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 တောင်တက်တောင်တင်လမ်းကိုဒီမောင်းပြီးမှဒီရတဲ့ဟိုရောက်တာပေါ့ကျွန်တော်ဇီယာတောင်တက်မယ်ဆိုတော့ခက်ခဲတခုရှိတယ်ဇီယာတောင်ကနည်းနည်းမှတ်တယ်ကြောက်သားများတယ်အဲတော့ကိုရိုမန်းလေးမှရှိတယ်ကြောက်တောင်တက်လေးချင်းငန်းကိုပဲတက်မဲ့ဖွဲ့ပြီးအာယုံဆိုင်ပြီးတော့ဘာတွေလုပ်မလဲအဲ့ဒါကိုအဓိကထားပြီးတော့လည်းအနေကိအောင်နေစင်တယ်အရင်တော့ကအဖွဲချုပ်ကတက်ဖူတယ်ဆိုပေမဲ့တက်ပုံလေးပါတွေကအစငါဒီ GPS point တွေကအစကျွန်တော်တို့တော်တော်ရှာရတယ်ပေါ့နော်ဒီဟာချောင်းတန်းကိုဆန်တက်ပြီး3ရက်လောက်သွားသွားပြီးချောင်းလုံးကတောင်ပေါ်တက်ဆက်ပြီးတော့ချောင်းရိုးတန်းကိုအပေါ်တက်တက်တက်သွားတယ်လမ်းမတာတဲ့အချိန်မှာတော်ရဲကိုနည်းနည်းလေးဝင်သွားလိုက်ပြန်ထွက်လိုက်ချောင်းကိုဟိုဘက်ကူလိုက်ဒီဘက်ကူလိုက်အဲ့လိုမျိုးသွားပြီးမှချောင်းရဲ့ဒီတဝက်လောက်မှာစကန်းချတယ်ချောင်းကျရတဲ့အချိန်မှာကင်မရာပစ္စည်းတွေထုတ်ဖို့စီပြီးအဲတော့ကိုကိုနဲ့ရိုက်တယ်ကင်မရာကြီးကိုလည်းအလေးလိုလည်းခံနေဒရုန်းလေးပါကြာအစားပေါ့နော်ဒါပေမဲ့သူဟိုဒီကျွန်တော်တို့ footage ထည့်ရအောင်မနေ့ရိုက်ခဲ့တယ်အဝဲမြောင်နေမှာ base camp ရောက်တောင်ကြီးတောင်ထိပ်ကိုတက်မယ် base camp မှာရာသီဥတုကလည်းတော်တော်ဆိုးရယ်ဇီယာနာမ်ကပ်ချာဝဲကန်တပီခုနထောက်ရှိရလောက်ရှိနောက်ကရဲထွန်းနဲ့ကောင်းမြတ်ပေခုနထောက်ရှိရ base camp မှာကျွန်တော်တို့မလုပ်လဲနောက်ရက်ကိုဆက်တက်ဖို့ဒီဖွဲ့ထဲမှာပါတဲ့ဒီကျွန်တော်တို့အမျိုးသမီး2ယောက်ပါတယ်အမျိုးသမီး2ယောက်ရယ်တဲ့လူအားတော်တော်နည်းမြင်ပြီးတော့ base camp မှာကျွန်တော်တို့အဆောက်အဉ်နဲ့ထားခဲ့တယ်။ဝဲထုတ်ကကျတော့သူတောင်တက်လာတယ်ကြားပြီးဒီရဲ့နိုင်ငံတကာအတွေ့အကြုံနဲ့များတော့ခါကျတော့သူကဘယ်လိုလုပ်ရမလဲဘယ်လိုနေရမလဲဘယ်လိုစီစဉ်ရမလဲဆိုတော့သူကတော့အသိဆုံးပေါ့။ drone ပြန်တဲ့အချိန်မှာလည်း drone ကမော်တာတော်တော်ယုံလာကိုလိုချင်တဲ့အမြင်ကိုရောက်ဖို့သူသူ့ကိုတော်တော်ပြန်ယူလာတယ်ဒီစစ်မနက်မှာကျွန်တော်တို့မလုပ်လဲဆိုတော့စပြီးထွက်မယ်အဲ့ဒီမှာပဲဘနက်တပိုင်းလောက်ရှောက်ပြီးရဲ့ချိန်မှာစင်နာကြီးစက်ကစ်လောက်အပေါ်တက်တဲ့ကြီးတက်တဲ့ချိန်မှာရေခဲပြင်းကိုစတယ်ခရီးကနီးတယ်ဆိုပေမဲ့လည်းဟိုကြမ်းတမ်းနဲ့ခက်ခဲတယ်တိုင်းတိုင်းချော်လဲရတယ်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းတက်သွားတဲ့ချိန်မှာကျွန်တော်တို့ advanced space scan ကိုစရောက်တဲ့ချိန်မှာဘာဖြစ်လဲဆိုရာသီဥတုကတဖြည်းဖြည်းဆိုးလာဖောက်လာခိုင်ကန့်ရောက်တော့လေညနေစောင်းမှရောက်တယ်။မိုးကလည်းရွာနေနှင်းရလည်းကြာနေ။ကန့်အမြန်ချရတော်တော်ကိုပြန်မှန်းရတော့တခွဲလို့ရာဒီဦးနေထားရအောင်အချိန်နေထားရအောင်ကျွန်တော်တို့မှာအကန့်အသတ်တွေရှိလာတဲ့အတွက်ကျွန်တော်တို့တောင်တက်အဖွဲ့၅ရောက်တဲ့ကကျွန်တော်နဲ့ကိုရဲထုတ်ကတောင်ထိပ်ကိုတက်ဖို့အတွက်ဆုံးဖြတ်ပြီးကျန်တဲ့3ယောက်ကတော့ base camp နေပြီးစပို့ပေးဖို့အတွက်ဆုံးဖြတ်ခဲ့ကြတယ်
နေမြောင်းနေမနဲ့မှာတော့တောင်ထိပ်ကိုပြင်ပြဖို့အတွက်စတင်ပြင်ပြကြပါမယ်။မတော်တဆဆိုတာစက္ကန့်ပိုင်းလဒကန်တွင်ကုန်ဖြစ်နိုင်တယ်အဲ့ဒါကိုလက်ခံနိုင်ပါပဲခရီးသွားတာကောင်းတယ在波拉莱摩啊，你讲也，就有个单呢，再来去一下去。这个表嘞，多讲么？就那路路的老皮没转给我。是的兰姆，你看，皮变黑了不？就那路十多年就老嘛，一般地老公要开的，三米股就好几千那个。爱情皮就那路回答，你看么高么？你猜你的，不稳定。တက်ခဲ့တဲ့တောင်ထိပ်ကိုမရောက်ခင်တောင်ဝန်းတုံးတောင်ထိပ်ထင်အဲ့ရနေပဲကိုလို့ဟိုလက်လျှော့ပြီးတော့ပြန်မလာတကယ်တောင်ထိပ်ကိုပဲဆက်ပြီးတော့ကျူးလာကြည့်မှာပေါ့အဲ့လိုတွေးရနေနေပဲတောင်ထိပ်ကိုစိတ်ငြိမ်ငြိမ်နဲ့ဆုံးဖြတ်ချက်ခံခဲ့မှာပါနေပဲဟိုပြီးတက်ကြရအောင်ကျွန်တော်တို့၃ယောက်ကကြတော့high camp အနေမှာဒီရဲ့ base camp ကိုဆင်းလာတယ်တဲ့နေ့ရောက်ကြတော့ဆမ်းမစ်ကိုတက်နေရပေါ့နော်မိန်ဆမ်းမစ်ကိုချင်းခဲ့တဲ့အချိန်မှာကျွန်တော်တို့အချိန်ကအရန်ဝင်ကြခဲ့တယ်ကျွန်တော်တို့လည်းရေဒီယိုနဲ့တော့အဆက်အသွယ်တော့လုပ်နေတယ်အဲဒါပေမဲ့ဆက်တွေ့လို့မရဘူးလူဝဲကြီးမလို့နေပဲဇီယာရှိကိုတောင်းထိတ်ဟုတ်ပါရှာကစားနေရှင်လို့မလဲအော်အဲ့ဒါချင်မှာမလဲนีนายจันนีนายชิมเซมเลยนะจ๊ะโอ้โนโนไปเนี่ยดูกิดนะเยไรนูมาอีมรุนี่เวชกูมาถูกปุชาวีนะจานะชนำมาแล้วนะชิมนำAnh em kia xem về, ok. Bye. Trên này một số là mình chỉ bảo, khi cha công dụng biết gì thì công dụng chú ra mới suy, bây giờ mình trên này mà. Khuyên ý đại gia mới suy, đi chơi la ba này nhà rồi, sẽ bị phô thâu đa tiền đi. Toa này lưu ngay vào lô à, giao này giao cả này, thì thuê thu cho nhà mình lô, dùng chỉ mua lại xí ra.ဖွဲ့ကကြွကြွလေးလေးနဲ့စွစွစီစီရှိတယ်ပေါ့နော်မြန်မာပြည်မှာရှိတဲ့ရေခဲတောင်တွေကိုတက်ရောက်အောင်မြင်နိုင်ဖို့ဆိုတာကျွန်တော်တို့ကြည်ပဲစူးစမ်းလို့မရဘူးဒီဒေတာကန်တွေဖြစ်တဲ့လမ်းပြတွေအထန်းတွေအားလုံးကဝိုင်းဝန်းပူပေါင်းကူညီပြီးမှသာဒီအောင်မြင်တဲ့ခီးစဉ်တစ်ခုဆိုတာဖြစ်နိုင်တာဒီဒေတာခန့်တွေကတောင်တက်တဲ့အခန်းကဏ္ဍမှာအရန်ကိုအရေးပါပါတယ်